နိုင်ငံပိုင်မီဒီယာကိုပြည်ခ ան မျိုးပါတီက2030ကျော်ကုโจတုံးဆွဲခဲ့တဲ့ရန်ကုန်မြို့ Music Zone KTV ကိုရန်ကုန်မြို့ပြပျောက်ကြားအဖွဲ့ကဇူလိုင်3ရက်နေ့မှာပုံခွဲတိုက်ခိုက်ခဲ့ပါရယ်နိုင်ငံပိုင်မီဒီယာကိုပြည်ခ ան မျိုးပါတီကခုမဆောင်ပေးနေရလွဲတုံးစားမှုပေါ်ပေါ်ခဲ့တာကြောင့် Music Zone ကိုပိတ်သိမ်းပြီးစူပါမီဒီယာကိုနိုင်ငံတော်စီးပြန်အပ်ဖို့ပြีกခဲ့တဲ့အနေနဲ့အစိုးရလက်ထက်မှာအမိချမှတ်ခဲ့တာဖြစ်ပါရယ်ဒါပေမဲ့ဆရာနာသိမ်းပြီးတဲ့အချိန်မှာတော့နိုင်ငံတော်စီးပြန်မှတ်ပဲပုံမှန်အတိုင်းပြန်လည်ဖွင့်လှစ်နေတာဖြစ်ပါရယ် music song ဟာစတန်နဲ့ပြိုင်ခိုင်ပြိုးအချိုးမြတ်ရနေတဲ့နေရာဖြစ်လို့တိုက်ခတ်ရတာပါလို့မြို့ပြပြောကြားအဖို့ဟန်တူကပြောပါတယ်။ဒီ music song မှာအဒီ music song ဟာဘောနောစတန်နဲ့ပြန်ဖို့တို့ချိုးမြတ်အဓိကရနေတဲ့နေရာဖြစ်တယ်နော်။အဲဒီကောင်တချောင်းပေါ့နော်။ပြီးရင် music song ဟာအပြုသောတင်းနဲ့ဒီဒလန်တွေစစ်တက်အားရှိပြခုံးရတဲ့နေရာဖြစ်တယ်ဆိုတော့ကျွန်တော်အဆောတန်သိရှိရတယ်။အဲသူတို့ကဘောနောဒီညာဘန်းပေါ့နော်။ဟိုအလင်းပေါက်ပေါ့နော်။သူတို့ပြုသောတင်းတွေက ဒီ tolerance data တွေလို့ねပြတူတွေကိုတိုက်ခတ်ပို့အတွက်အစီအွေလုပ်ကြရလို့ကြားတယ်။เนาะတလက်နေနဲ့ပေါင်းပြီးတော့တို့တွေဒါတို့ရဲ့စုံစည်းရနေတာဖြစ်နေတာအချောင်းပေါ့เนาะ။ဒီ music song ကိုကျွန်တော်တို့ကလက်လုံးမိုင်းတလုံးနဲ့ဝင်ရောက်ဖောက်ခဲ့ပါတယ်။အဲကျွန်တော်တို့ဒီ music ကျွန်တော်တို့အစားရည်ရွယ်ချက်ကတော့ဒီ music song တစ်ခုလုံးကိုမီးလောင်တာတဲ့အထိပေါ့ပေါ့ပြင်ဆင်ခဲ့တယ်။ အဲ့တော့မြေကတော့ဒီဝီတာတွေဝန်နန်တွေကိုကျွန်တော်ထည့်သွင်းခဲ့ရပါဘောနော်ဝန်နန်တွေထိလိုက်မှာ။ဒါကြောင့်ကျွန်တော်တို့အနေနဲ့ဒီတစ်ခုလုံးမင်းလုံးတောင်းမဲ့အဲဟိုစီစီကိုကျွန်တော်ဖြတ်ပြီးတော့ဒီဒိတ်မတ်နေတဲ့လေလုံးမိုင်းသုံးလုံးနေပဲကျွန်တော်ပောက်ခဲ့ရပောနော်။ဒီ၄လုံးပောက်ခဲ့ပြီးတစ်လုံးကတော့ကျွန်တော်အယ်ရာတက်သွားရပါတယ်။အဲတော့စီပြန်မာဖဲပီကံမျိုးပါတီကရောက်ထားစေဖြစ်တဲ့စူပါမီနီယာဟာကာလာတန်ကြီးချက်တိန်သုံးသောင်းခန့်ရှိပြီးပီကံမျိုးပါတီဟာစူပါမီနီယာကို ဒီဇင်ဆောလုပ်ငန်းရှင်စီ2042ခုနှစ်တိအငှားချထားတာကစက်သိန်း2000ကျော်ဂျူးမြတ်ရောက်ထားတာဖြစ်ပါတယ်မြို့ပြပျောက်ကြားတိုက်ခိုက်ရေးတမားတွေဟာဇူလိုင်3ရက်နေ့တည်းရက်ထဲမှာဇစ်တပိုင်စီးပွားရေးလုပ်ငန်းတွေဖြစ်တဲ့တောင်ဝေမြို့နယ်မိုင်းတဲရအောင်ပြကံတခုနဲ့ရွှေမန်းသူကာကိအပြင်ကမာရွတ်ရဲစခန်းကိုလည်းပုံခွဲတိုက်ခိုက်ခဲ့ပါသေးတယ်ကျွန်တော်ဒီမိုင်းတဲရှုနှုံးမနော်တောင်ဝေမှာမိုင်းတဲရှုနှုံးဇာတော့ကျွန်တော်ကဒီဟိုဖန်ရောက်နေသွားကြည့်တယ်ဘောနော်နေအောင်နဲ့ကြောက်ရတယ် အဲ့လိုမျိုးတော့ပြီတော့ကျွန်တော်တို့ကရင်းစုံဖောက်မချင်မှဝဏ္ဏနေရရှိနေတယ်ဝဏ္ဏနေရရှိတယ်တော့ကျွန်တော်တို့ကဝဏ္ဏနေအကုန်ဖောက်ခိုင်းနေပေါ့နော်ကျွန်တော်ထိခိုင်းမှကြောက်လို့ဝဏ္ဏနေအကုန်ဖောက်တယ်ပါကျွန်တော်တို့ဒီကိုကျွန်တော်တို့ဟိုမိုင်းတောင်းချင်လို့ပါနော်မိုင်းဖြစ်ချင်လို့ပါဆိုတော့ဝဏ္ဏနေအကုန်ဖတ်တယ်အဲဝဏ္ဏနေအကုန်ဖတ်တယ်ဒီဆောင်နဲ့တချို့ဆိုအထုတ်ကြံလို့ယူပြရစေဆိုပြီးယူမယ်အခြေအချို့ဒီကိုကျွန်တော်စောင့်ပေးပါတယ် အဲ့အချိန်မှာကျွန်တော်တို့အကုန်လုံးနဲ့ကိုတဲမီဆိုရင်ကျွန်တော်တို့ကအကျွန်တော်ထည့်ခဲ့တာပေါ့နော်အဲတကယ်တော့ဒီတော့မိုင်တဲ့တောင်ပေါ်ရေရှုံးကိုလည်းကျွန်တော်ဖောက်ခဲ့ပါတယ်အဲကျန်တဲ့နေရာတွေကတော့ကျွန်တော်တို့ဒီဟိုတင်ကန်းကျုံးပြည်သားလမ်းကဟိုရွှေမန်းတူကားကိနဲ့ရွှေမန်းတူကားကိနဲ့ကျွန်တော်တို့ဟိုဆင်မလိုက်ခမာယိုရေစကောင်းကိုလည်းဖောက်ခဲ့ပါတယ်ဒီဒုံရနေမှာပဲပေါ့နော်ဆီယနာတိုင်းလို့ငါးလာကြော်လာတဲ့အချိန်မှာတော့စစ်ကောင်စီကိုလက်နက်ကန်ခုခံတဲ့ခုခံစစ်ပွဲတွေ တိုင်းသားတိတရီနဲ့မြန်မာနိုင်ငံအထက်ပိုင်းမှာပြင်ထဏလာသလိုမြို့ပြတွေမှာလည်းစက်ကောင်စီရဲ့အာဏာရတဲ့ပြစ်မှတ်တွေစီးပွားရေးလုပ်ငန်းတွေတိုက်ခိုက်တဲ့ပျောက်ကြားလှုံရှားမှုတွေအားကောင်းလာပါတယ်ခင်ဗျာ